ရောပါရဲ့အထင်ကရလေကြောင်းနည်းပညာပြပွဲတစ်ခုဖြစ်တဲ့ဖန်ဘရော့နိုင်ငံတကာလေကြောင်းပြပွဲကိုပြည်ထိုင်နိုင်ငံမှာစတင်နေပြီဖြစ်ပါတယ်။ဇူလိုင်23ရက်နေ့ကဖန်ဘရော့မြို့မှာပြုလုပ်တဲ့ပြပွဲမှာစစ်သုံးလေယာဉ်တွေကိုလည်းတွေ့ရတဲ့အတိုင်းအခုနှစ်အတွက်ကတော့ခီးတဲ့တင်အရက်ဖတ်သုံးလေယာဉ်တွေအပေါ်စိတ်ဝင်စားမှုကပိုပြီးမြင့်တက်နေခဲ့ပါတယ်။တစ်ဖက်မှာလည်းRun Air လေကြောင်းလိုင်းရဲ့လောလောလတ်လတ်အမျက်ငွေရီမန်းချက်ကျဆင်းမှုအစီရင်ခံစာထွက်ပေါ်လာတာမျိုးသတင်းဆိုရင်းနဲ့တိုက်ဆိုင်ပြီးအဲ့ဒီပြပွဲကိုအစပြုခဲ့ရတာပါအခုနှစ်မှာဈေးကြီးမြင့်မှုနဲ့တခြားပြဿနာတွေကြောင့်နိုင်ငံတကာလေကြောင်းလိုင်းတော်တော်များများဘဏ္ဍာရေးအကြထိခိုက်နစ်နာမှုတွေရှိလာမယ်လို့ခန့်မှန်းထားပါတယ်မကြသေးခင်ကလေယာဉ်တွေရဲ့ချို့ယွင်းမှုပြဿနာတွေကြောင့်အတော်လေးဝေဖန်ခံခဲ့ရတဲ့ American ကုမ္ပဏီကြီး Boeing ဟာပြပွဲမှာတိတ်တိတ်ဆိတ်ဆိတ်ချင်းကပ်လာခဲ့ပေမဲ့အဖွင့်နေ့မှာတင်ကိုတဲကျဲဝန်းနဲ့လေရင်တွေမှာယူတဲ့စာချုပ်တွေရရှိခဲ့ပြီးညနေပိုင်းလှခဲ့ပါတယ်။အမေရိကန်အမျိုးသားလေကြောင်းလိုင်းက Boeing Travel 7ရဲ့ကုန်တင်လေရင်၄စီးကိုစောစောစီစီမှာယူခဲ့တဲ့နောက်ကိုရီးယားလေကြောင်းလိုင်းကကိုရဲချဲ့ထားတဲ့ Boeing Travel 7S အစီး20အပါအဝင်လေရင်သစ်50ကိုမှာယူခဲ့ပါတယ်။ဒါဟာ Travel 7X အတွက် Boeing ကပထမဆုံးလက်ခံရရှိတဲ့အမှားစာဖြစ်လာပါတယ်။ကိုရီးယားလေကြောင်းလိုင်းရဲ့အမှားစာထဲမှာ Boeing 787 Dreamliner အမျိုးအစားအစီး20လင်းပါဝင်ပြီးလိုအပ်ရင်နောက်ထပ်10စီးတိုးချဲ့မှာယူဖို့ပါသဘောတူထားပါတယ်။တစ်ဖက်မှာဂျပန်လေကြောင်းလိုင်းကလည်း Boeing စီကနေ Dreamliner အစီး20 Boeing 787-9 10စီးတို့ကိုမှာယူခဲ့ပြီးလိုအပ်လာရင်နောက်ထပ် Jet လေယာဉ်10စီးတိုးချဲ့မှာယူဖို့စာချုပ်သွားခဲ့ပါတယ်။ဒါကြောင့် Boeing ဟာအာရှလေကြောင်းလိုင်းနှစ်ခုရဲ့ကောင်းချီးပေးမှုကိုစောစောစီစီခံယူရရှိသွားခဲ့တယ်လို့ဆိုနိုင်ပါတယ်။ Boeing ရဲ့အဓိကပြိုင်ဘက်ဖြစ်တဲ့ဥရောပလေကြောင်းနည်းပညာလုပ်ငန်းစုကြီး Airbus ကတော့အခုပြပွဲမှာကုမ္ပဏီရဲ့နောက်ဆုံးထုတ်ကုန်သစ်ဖြစ်လာမဲ့ခီးတဲ့တင်လေယာဉ်မျိုးဆက်သစ်တစ်ခုကိုမိတ်ဆက်သွားဖို့စီစဉ်ထားပါတယ်။လန်ဒန်မြို့နားမှာကျင်းပတဲ့လေကြောင်းပြပွဲမှာအမေရိကန်နဲ့အနောက်ဥရောပနိုင်ငံတွေကထုတ်လုပ်တဲ့တိုက်လေယာဉ်တွေ၊ရဟတ်ယာဉ်တွေ၊ဒုံးကျည်နဲ့လေကြောင်းဆိုင်ရာစစ်လက်နက်တွေကိုပါစုဝေးပြသထားတာတွေ့ခဲ့ရပါတယ်။စီစဉ်သူတွေကတပတ်ကြာမြင့်မဲ့ပြပွဲမှာနိုင်ငံပေါင်း52ခုကပါဝင်ပြသတဲ့ပြကန်းပေါင်း1500ဝန်းကျင်ပါရှိမှဖြစ်ပြီးစုစုပေါင်းအပြည့်အစုံ8000ကျော်တက်ရောက်လာဖို့မျှော်လင့်ကြောင်းပြောကြားထားပါတယ်။